အားလုံးပဲမင်္ဂလာပါ UK Match Day ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါတယ်ဒီကနေ့ရဲ့နောက်ဆုံးရအားကစားသတင်းတွေကိုကြည့်ရမယ်ဆိုရင်တော့ La Liga ထိပ်သီးကလပ်ဘာစီလိုနာအသင်းကကစားမတွေအားလုံးကိုသူတို့လိုတလောက်ရောင်းချခဲ့ပြီးတဲ့အချိန်မှာတော့ကစားမသစ်တွေခေါ်ယူဖို့စတင်ပြုလုပ်လာပြီးပထမဆုံးအနေနဲ့တော့ Netherlands Club ISK American နောက်ခံလူ Sergio Dest ကိုစပြီးတော့ခေါ်ယူဖို့သဘောတူညီမှုရပြီးစောပိုင်းတုန်းက Bayern Munich နဲ့သူ့ကြားမှာသဘောတူညီမှုရတယ်ကစားမကိုယ်တိုင်က Ronald Koeman ရဲ့အသင်းကိုပြောင်းရွှေ့ဖို့သဘောတူလိုက်တာပါအထူးသဖြင့် Bayern Munich မှာ Joshua Kimmich တို့ Benjamin Pavard တို့လူကစားမတွေရှိတဲ့အတွက်ပုံမှန်နေရာရဖို့ကခက်ခဲနိုင်တဲ့အတွက်ကြောင့်မို့သူကဘာစီလိုနာကိုရွေးချယ်တယ်လို့ဆိုတာပါဘာစီလိုနာအသင်းကတော့ ISK ညာနောက်ခံလူကိုယူရိုတန်း20နဲ့အပိုစုချင်း9တန်းနဲ့ပေးပြီးခေါ်ယူလိုက်ပြီဖြစ်ပါတယ်ဆိုတော့ဒီကစားမဟာမကြာမီချိန်တွင်မှာအပိသက်စာချုပ်ချုပ်ပြီးတော့တရားဝင်ကြေညာတော့မှာဖြစ်ပါတယ်တခါ Manchester United ဟာဘာစီလိုနာရဲ့လူငယ်ကစားမလေး Ansu Fati ကိုခေါ်ဖို့နှစ်ကြိမ်တိုင်ကြိုးပမ်းခဲ့တယ်လို့မာကာသတင်းစာမှာဖော်ပြထားပါတယ်။ Ansu Fati ကပြီးခဲ့တဲ့ရက်ပိုင်းကမှဘာစီလိုနာနဲ့စာချုပ်တိချုပ်ဆိုပြီးလူငယ်အသင်းကနေအသင်းကြီးကိုတိုးမြင့်ခံရထားသလိုသူ့ရဲ့ရော်ဂျီစာချုပ်ကိုလည်းယူရိုတန်း190ကနေယူရိုတန်း400အထိတိုးမြင့်ခဲ့တာပါ။ဆိုတော့ Ansu Fati ကို United က85တန်းမှာတစ်ကြိမ်95တန်းမှာတစ်ကြိမ်နှစ်ကြိမ်ကန်လန်ခဲ့သလိုနောက်ဆုံးမဖော်ပြတဲ့ကန်လန်မှုတစ်ခုဆိုရင်ယူရိုတန်း100 plus ဒီအပိုစုချင်းငွေ25တန်း125တန်းနဲ့ကန်လန်တယ်လို့ဖော်ပြတယ်မာကာကတော့ဒါကလည်း United ပဲကန်လန်တာဖြစ်တယ်ဆိုပြီးတော့ဖော်ပြထားပါတယ်နမေကျော်ဥရုဂွေတိုက်စစ်မှု Manchester United ရဲ့တိုက်စစ်မှုအောင်ဖြစ်ခဲ့ပြီး Atletico ရဲ့နမေကျော်တိုက်စစ်မှုအောင်ဖြစ်တဲ့ Diego Forlan ကတော့ကလပ်ကိုရောက်လာတဲ့ Luis Suarez ဟာ Atletico Madrid မှာအောင်မြင်တဲ့ကစားမဖြစ်မယ်လို့ဆိုပါတယ် Luis Suarez ကဘာစီလိုနာမှာသူပေးဆက်မှုအကောင်းဆုံးပေးဆက်ခဲ့ပြီးဘာစီလိုနာကနေပြောင်းရွှေ့လာခဲ့တာသူ့အတွက်နောင်တရစရာမရှိကြောင်းနဲ့ Atletico Madrid ရဲ့တိုက်စစ်ကိုဥဆောင်ပြီးတော့အဓိကအောင်မြင်မှုတွေရရှိမဲ့ကစားမဖြစ်တယ်လို့သူကတော့ဟောကင်ထုတ်လိုက်ပါတယ်နောက်စီးရီးဘက်ကိုကြည့်ရင် Juventus အသင်းကတော့ဘယ်နောက်ခံလူတူးကိုလိုချင်နေတဲ့အချိန်ထူးသဖြင့် Sandro Daniel ရနေတဲ့အချိန်မှာအီတလီလူငယ်နောက်ခံလူဖြစ်တဲ့ Pellegrini ကို Genoa ကနေအငှားနဲ့ခေါ်လိုက် Andre Pirlo ကကစားမတစ်တွေကိုခေါ်ဖို့လုပ်နေတဲ့အချိန်မှာသူ့အနေနဲ့ Chelsea ရဲ့ Emerson ကိုသူတို့ကြိုးပမ်းခဲ့ပေမဲ့ Chelsea ဘက်ကအပိသက်ရောင်းချမယ်ဆိုတဲ့ဆုံးဖြတ်ချက်ကြောင့်အခု Genoa ရဲ့ Pellegrini ကိုသာအငှားနဲ့ခေါ်လိုက်တာပါ German club Eintracht Frankfurt အသင်းက Real Madrid ရဲ့ Luka Jovic ကိုပြန်လည်ခေါ်ယူဖို့အခွင့်အရေးရခဲ့တယ်။ Real ကအဲ့ကစားမကိုပြီးခဲ့တဲ့ရာသီကမှ Frankfurt ကနေခေါ်ခဲ့တာယူရိုတန်း60နဲ့ခေါ်ခဲ့တာပါ။ La Liga မှာ struggle ဖြစ်နေတဲ့ရုန်းကန်နေရတဲ့သူ့ကို Real Madrid အပါအဝင် Zidane ကပြန်လည်ထုတ်ဖို့ကြိုးပမ်းတဲ့အခါသူ့ရဲ့ကလပ်ဟောင်း Frankfurt ကိုပြန်ခေါ်မလားဆိုတဲ့ကဏ္ဍမှုကို Frankfurt ကညှင်းဆိုခဲ့တယ်ဆိုတော့ Real အနေနဲ့သူ့ရဲ့ကစားမကိုရောင်းချဖို့ကတော်တော်လေးကိုခက်ခဲနေတဲ့အနေအထားမျိုးဖြစ်ပါတယ်။တခါ Real Madrid ရဲ့နီးပြ Zidane ကတော့လာမယ့်နွေရာသီမှာသူ့ရဲ့နံပါတ်1 target အဖြစ်သူ့ရဲ့ personally နော် Manchester United ရဲ့ကွင်းလယ်ကစားမဖို့ပါပဲဖြစ်တယ်လို့ဆိုလိုက်ပါတယ်။ဖို့ပါကိုတော့ Zidane ကအရန်ကြိုက်တယ်သူအစောကြီးတဲ့ကဖို့ပါကိုလိုချင်တဲ့အချိန်မှာဖို့ပါဟာသူ့ရဲ့နံပါတ်1 target အဖြစ်သူလိုချင်တယ် Florentino Perez ကတော့ Kylian Mbappe တို့ Camavinga တို့ Haaland တို့ကိုသာအဓိကပြစ်မှတ်ထားနေတဲ့အတွက်မာကာသတင်းစာရဲ့ဖော်ပြချက်အရ Zidane ရဲ့ဦးစားပေးခေါ်ချင်တဲ့ဖို့ပါကိုတော့ Perez ကခေါ်ဖို့တိတ်အစီအစဉ်မရှိဘူးလို့ပြောထားပါတယ် German club Hertha Berlin အသင်းကတော့ Borussia Dortmund ကအလွတ်ပြောင်းရွှေ့ခြင်းနဲ့ထွက်ခွာသွားပြီးဖြစ်တဲ့ Germany လေဝင်းစင်တိုက်စစ်မှုဟောင်း Mario Götze ကိုခေါ်ဖို့လုပ်နေတယ်ပြီးခဲ့တဲ့ရက်ပိုင်းတုန်းကတော့ Bayern Munich အသင်းရဲ့နီးHansi Flick နဲ့ဖုန်းတွေဆက်သွယ်ပြီးတော့ဘိုင်ယန်ကိုတကြော့ပြန်လဲပြောင်းမယ်ဆိုပြီးသတင်းတွေထွက်ခဲ့ပေမဲ့နောက်ဆုံးမှာတော့သဘောတူညီမှုမရဘဲနဲ့အခုဟာတာဘာလင်အသင်းကဒီမာရီယိုဂိုဇဲကိုခေါ်မယ်ဆိုရင်အလွတ်ပြောင်းရွှေ့ခြင်းနဲ့ရမှာပါဒီစနေနေ့ကစားခဲ့တဲ့အင်္ဂလန်ပရီးမီးယားလိပွဲမှာတော့ Manchester United က Brighton ကိုနောက်ဆုံးမိနစ်ပယ်နတီနဲ့နိုင်ခဲ့တယ်။အဲ့ပွဲမှာ United အတွက်အနိုင်3မှတ်ရစေမဲ့ပယ်နတီကိုသွင်းခဲ့တဲ့ Bruno Fernandes တော့နောက်ဆုံးသူ18ချိန်ကန်ခဲ့တဲ့ပယ်နတီ18လုံးကိုဝင်အောင်သွင်းနိုင်ခဲ့တာပါ။ Bruno Fernandes ကနောက်ဆုံး68မိနစ်မှာသွင်းခဲ့တဲ့ပယ်နတီနဲ့ United အတွက်အဖိုးတန်3မှတ်ရခဲ့သလို Manchester United ကိုရောက်ပြီးတဲ့ကသွင်းဂိုး18ဂိုးမှာပေါင်ပတ်သက်ခဲ့ပြီး Premier League 16ပွဲမှာဂိုးသွင်းပြီးတော့10ဂိုးဖန်တီးပေးခဲ့တာပါ။ဒီပွဲမှာ United ကအနောက်ကျပယ်နတီဂိုးနဲ့နိုင်ခဲ့ပေမဲ့ပွဲအတွင်းမှာပယ်နတီပေးခဲ့ရတယ် Bruno Fernandes ကြောင့်ပေးခဲ့ရတဲ့ပယ်နတီကို Brighton ကနေမှုဖေးကသွင်းခဲ့တာပါပယ်နတီကိုဂိုးသမား David De Gea ကလုံးဝကိုဖမ်းနိုင်ခြင်းမရှိဘဲနဲ့နောက်ထပ်တစ်ချိန်ဂိုးပေးခံရတာပါဒါဟာ David De Gea အတွက်တော့United ကိုရောက်ပြီးတဲ့ကသူရင်ဆိုင်ရတဲ့29ပယ်နတီပေါ့3လုံးမဲ့သူဖမ်းနိုင်တယ်ဒီပါစက်နေရကြည့်ရင်သူ့ထက်နေတာဆိုလို့
Paul Robinson တယောက်ပဲရှိတယ်ဒါ Manchester United ဂိုးသမားတယောက်အနေနဲ့သူနောက်ဆုံးဖမ်းခဲ့တာက2014ခုနှစ်တုန်းက Leighton Baines ရဲ့ penalty ကိုနောက်ဆုံးဖမ်းခဲ့တာပါရင်တော့ကဆိုရင် Arsenal က Petr Cech ဆိုရင် Chelsea မှာ penalty အများကြီးဖမ်းနိုင်တယ်လို့ Arsenal ရောက်ခဲ့ပြီးတော့မှ penalty တော်တော်လေးကိုခက်ခဲဖမ်းနေရတာဗျနောက် United ရဲ့နီးပြဆိုရှာကတော့အဲ့ဒီပွဲမှာသူတို့ကန်ကောင်းထောက်မှပြီးနိုင်ပွဲရခဲ့ပေမဲ့သူတို့အသင်းကဒီတက်ပိုကောင်းတဲ့နေဆိုပြီးတော့သူကတော့ဇာမားတွေကိုသတိပေးလိုက်တယ်ကလပ်အသင်းနေနဲ့ transfer market တွေမှာဆက်ပြီးရှိနေစေဖြစ်ကြောင်းနဲ့ဈေးကွက်မပိတ်ခင်မှာကစားမ2ယောက်ကိုတော့သူတို့အနေနဲ့မရအောင်ခေါ်ယူမယ်လို့ပြောထားပါတယ်တခါ Tottenham Hotspur ရဲ့ Dele Alli ကတော့ကလပ်အသင်းကထွက်ခွာဖို့တဖြည်းဖြည်းနဲ့နီးစပ်လာပါပြီလက်ရှိမှာ Mourinho ကိုယ်တိုင်ကသူ့ကိုမကြိုက်ဘူးအသင်းရဲ့ဥက္ကဋ္ဌဖြစ်သူ Daniel Levy ကိုယ်တိုင်ကလည်း transfer market တင်ထားတယ် Dele Alli ကိုယ်တိုင်ကကလပ်အသင်းကနေမပျော်ရွှင်တော့တဲ့အနေထားကြောင့်အသင်းကထွက်ခွာသွားဖို့ပြင်ဆင်နေပြီးသူ့ကိုခေါ်ချင်တဲ့ကလပ်တွေက Paris Saint-Germain တို့ထိပ်တန်းကလပ်တွေအများကြီးပါဆိုတော့ Dele Alli ကအသင်းကထွက်ခွာသွားဖို့ပြင်ဆင်နေတဲ့အချိန်မှာ Mourinho ကတခုတော့ပြောထားတယ်ဒါကဘာလဲဆိုတော့ကွင်းလယ်ကစားမအန်ဒွန်ဘီလီကိုသူ့အနေနဲ့အတူယူပြီးတော့ Tottenham Hotspur အသင်းမှာပုံမှန်ပွဲထွက်ခွင့်ရအောင်တိုက်ပွဲဝင်သင့်တယ်လို့ဆိုပါတယ်။တခါ Manchester City အသင်းကတော့အဓိကတိုက်စစ်မှု Sergio Aguero ဒဏ်ရာရနေတဲ့အချိန်သူတို့ရဲ့တူးတေးသောဂျန်နဲ့တိုက်စစ်မှုဖြစ်တဲ့ Gabriel Jesus ကပါဒဏ်ရာရသွားတယ်။ Wolverhampton နဲ့ကစားခဲ့တဲ့ပွဲမှာ Jesus ဒဏ်ရာထက်ရသွားတဲ့အတွက်ကြောင့်အနည်းဆုံး2ပတ်နဲ့3ပတ်လောက်ထိနိုင်ရမယ်လို့ဆိုပါတယ်။ Manchester City အတွက်တော့တော်တော်လေးကိုအခြေအနေဆိုးသွားတဲ့အနေထားပါ။ဒဏ်ရာရသွားတဲ့အတွက်ကြောင့် Brazil လေဝေးစဉ်အသင်းရဲ့ခြေစစ်ပွဲတွေကိုပါ Gabriel Jesus ကလွဲချိုတော့မှာဖြစ်ပါတယ်။ဆိုတော့ Man City ဟာအခုလောလောဆယ်မှာဘိုးနောက်ခံလူတယောက်ကိုခေါ်ဖို့ကြိုးပမ်းနေတဲ့အချိန် Ruben Dias နဲ့သူတို့ပုဂ္ဂိုလ်ရေးဆိုင်ရာသဘောတူညီမှုရပြီးတစ်ဖက်က Kunde ကိုလည်းခေါ်ဖို့ကြိုးပမ်းနေတဲ့အချိန်မှာ Bayern Munich ရဲ့နောက်ခံလူ Alaba ကိုလည်းစောင့်ကြည့်နေတယ်။ Alaba က Bayern နဲ့စာချုပ်တက်တန်းကတစ်နှစ်ပဲကျန်တော့တဲ့အချိန်တန်း20တောင်းထားတဲ့လောက်ခလာစာကိုဘိုင်ယန်က15တန်ပန်ပေးလို့သဘောတူညီမှုမရဘူးဖြစ်နေတယ်။အချိန်ထဲမှာ Manchester United ကလည်း City နဲ့အပြိုင်ခေါ်ကျင်တယ်လို့သတင်းတွေမှာဖော်ပြထားပေမဲ့ဖတ် Guardiola ကတော့သူ့ရဲ့တပတ်ဟောင်းဖြစ်တဲ့ Alaba ကို Premier League ကိုခေါ်ကျင်တယ်။သူပြင် Man City ကိုရောက်ရင်သူ့အနေနဲ့ဘယ်နောက်ခံလူပြည့်ကိုတကောင်းဆန္ဒဘက်ဖြစ်တာလောက်2နေရာကစားနိုင်တဲ့ကြောင့် Alaba ကိုခေါ်ကျင်တာဒါပေမဲ့ Alaba ကိုခေါ်ရင် Man City အနေနဲ့လည်းအနည်းဆုံးလောက်ခလာစာပေါင်3သိန်းခွဲထိပေးရမယ်။ United ကတော့ Harry Maguire နဲ့တွဲကစားဖို့အတွက်အရန်ကိုအလိုချင်နေတယ်။ချိန်ထဲမှာ Chelsea အသင်းကရောင်းချမယ်ဆိုပြီးသတင်းတွေထွက်နေသလို Chelsea ကထွက်ဖို့လုပ်နေတဲ့နောက်ခံလူ Rudiger နဲ့ Bakayoko တို့2ဦးကို Paris Saint-Germain ကခေါ်ကျင်တယ်PSG ကတော့အပိသက်ဆိုတာတဲ့အငားနဲ့ခေါ်ဖို့လုပ်နေတဲ့အချိန် City ကလပ် AC Milan ကတော့အဲ့ကစားမ2ယောက်သလုံးကိုအပိသက်လိုချင်တယ်အထူးသဖြင့် AC Milan က Bakayoko ကိုအရင်ကအငားနဲ့ခေါ်ခဲ့ဘူးတယ်အခုအပိသက်ခေါ်နိုင်ဖို့သူတို့ကြိုးပမ်းနေတဲ့အချိန်တစ်ဖက်က Rudiger ရဲ့ပြောင်းရွှေ့ခြင်းကိုလည်းမေးမြန်းထားတယ် Chelsea ကတော့အဲ့ကစားမ2ယောက်သလုံးကိုပေါင်တန်း60ကနေအနည်းဆုံးတန်း80ကြားထိသူတို့လိုချင်တယ် AC Milan ကတော့အဲ့လောက်ထိပေးနိုင်ပါမလားဆိုတာစောင့်ကြည့်ရမယ် Chelsea အနေနဲ့အဲ့ကစားမတွေကိုရောင်းချနိုင်ခဲ့ရင်တော့သူတို့လိုချင်တဲ့ကွင်းလေကစားမ Declan Rice ကိုခေါ်သွားနိုင်တယ်။အချိန်ထဲမှာ Chelsea ဟာ Declan Rice ကို push လုပ်နေတဲ့အချိန်မှာ Rice ကိုသာရခဲ့ရင် Jorginho ကိုသူက Arsenal ကိုရောင်းမယ်ဆိုပြီးသတင်းတွေမှာဖော်ပြထားတယ်။ Daily Mail သတင်းစာရဲ့အဆိုအရ Chelsea ဘက်က Declan Rice ကိုခေါ်မယ်။ခေါ်ပြီးွားတာနဲ့ကွင်းလယ်မှာလူပိုဖြစ်သွားနိုင်တဲ့ Jorginho ကို Arsenal ကစိတ်ဝင်စားတော့ Arsenal ကိုရောင်းချဖို့သူတို့ဘက်ကစီစဉ်သွားမယ်လို့ပြောထားတယ်ဗျ။ဒါကတော့နည်းနည်းလေးတော့စဉ်းစားစရာပါ။တခါ German club Eintracht Frankfurt ကဟိုတနေ့ကကစားခဲ့တဲ့ပွဲမှာသူတို့ရဲ့နောက်ခံလူ Hendrika ကဟာတာဘယ်လင်နဲ့ပွဲမှာကိုပြန်သွင်းလိုက်တယ်အဲ့ဒါကနောက်ခံလူတွေထဲမှာတော်တော်လေးကိုမှတ်တမ်းပဲ88မိနစ်မှာသူကိုပြန်သွင်းလိုက်တဲ့အတွက်သူဟာ Bundesliga မှာ6ဂိုးမြောက်အုံဂိုးသွင်းတဲ့သူဖြစ်မှတ်တမ်းဝင်တယ်6ဂိုးထိသွင်းတာတော့သူ6ဂိုးထိအုံဂိုးသွင်းတာဒါဟာ Bundesliga ပြိုင်ပွဲသမိုင်းမှာသူစံချိန်တင်တစ်ခုပဲသူတို့တော်တော်လေးကိုကန်ဆိုးတဲ့အနေထားပါနောက် Arsenal အသင်းရဲ့ကွင်းလက်ကစားပါ Lucas Torreira ကတော့ဘလို့အခြေအနေပဲဖြစ်ဖြစ်မြောက်လန်ဒန်ကလပ်ကနေထွက်ပြီး Atletico Madrid ကိုပြောင်းရွှေ့ဖို့သူဆုံးဖြတ်ချက်ချထားပြီးပြီလို့ဆိုပါတယ်။ Arsenal သင်းက Lucas Torreira ရဲ့အပြောင်းရွှေ့မှာ Thomas Partey ကိုပါနိုင်ဖို့ကြိုးပမ်းနေပေမဲ့ Atletico Madrid အသင်းက Torreira ကိုအငားနဲ့အရင်ခေါ်ပြီးတော့မှအပိသက်ပြောင်းရွှေ့ဖို့ကိုသာသူတို့ကြိုးပမ်းမယ်။ဒါပြင် Thomas Partey ကိုတော့လုံးဝမပေးနိုင်ဘူးဆိုတဲ့ပုံစံမျိုးဒါပေမဲ့ Arsenal သင်းကတော့မရအောင်ဒီအပြောင်းရွှေ့နှစ်ခုကိုတဘာတည်းဖြစ်အောင်လုပ်နေတယ်။ချိန်နဲ့မှာ Arsenal ဟာပြီးခဲ့တဲ့ရက်ပိုင်းကလီယွန်ရဲ့ Hossein Aouar ကိုခေါ်ဖို့ပုဂ္ဂိုလ်ရေးဆိုင်ရာသဘောတူညီမှုရတယ်။လီယွန်ဘက်ကတောင်းဆိုထားတဲ့ပြောင်းရွှေ့ကြီးကိုမပေးပေမဲ့ Arsenal ဘက်က35တန်းနဲ့40ကြားကန်လန့်မှုကိုပြင်သစ်ကလပ်လီယွန်ရဲ့ဥက္ကဋ္ဌဖြစ်သူ Michel Aulas ကိုယ်တိုင်ကတည်ပြုထားတယ်။သူတို့အနေနဲ့ Arsenal ကကန်လန့်မှုကိုရခဲ့တာမှန်ကန်တယ်လို့ဖော်ပြထားတယ်။ဆိုတော့လက်ရှိနေထားရ Arsenal အသင်းကရောဒီထက်ပိုပြီးပေးမလားလီယွန်ကပြောင်းရွှေ့ကြီးကိုပဲအပိုစုချင်းငွေပေါင်းပြီးတော့ Hossein Aouar ကိုလက်လွတ်မလားဆိုတာကိုအခြေအနေတစ်ခုကိုတော့စောင့်ကြည့်ရမယ်။
နောက်တစ်ခုကအခု CDA ကလပ်နာပိုလီအသင်းကသူတို့ရဲ့တိုက်စစ်မှုမီလစ်ကိုအေဗာတန်အသင်းကိုခေါ်မလားဆိုပြီးကန့်လန့်ထားတယ်အေဗာတန်ကလည်းမီလစ်ကိုခေါ်တော့ခေါ်ခြင်းနဲ့ဒါပေမဲ့သူတို့ရဲ့လူငယ်တိုက်စစ်မှု Moiskin ကိုအရင်ထုတ်ခြင်းနဲ့ Juventus က Morata ကိုခေါ်လိုက်တဲ့အတွက် Moiskin ကိုခေါ်ဖို့တော်တော်လေး chance နေသွားတယ်ဒါပေမဲ့တကယ်လို့များ Moiskin ကိုသာရောင်းထုတ်နိုင်ခဲ့ရင်ဒါမှမဟုတ်အငှားချနိုင်ခဲ့ရင်မီလစ်ကိုခေါ်ဖို့အေဗာတန်ကကြိုးပမ်းသွားမှာဖြစ်တယ်လို့နာပိုလီကန့်လန့်ထားတဲ့ယူရိုတန်း20ရဲ့ကန့်လန့်မှုကိုသူတို့လက်ခံကောင်းလက်ခံနိုင်တယ်ဒါအပြင်တစ်ဖက်မှာတော့ Juventus အသင်းက Cristiano Ronaldo ကတော့ဒီနေ့ရာဒီမှာဥရောပချန်ပီယံလိဖလားပြိုင်ပွဲမှာသူတို့အနေနဲ့အဓိကဘိုးဆွဲအောင်ပြစ်မှတ်ထားနေလို့ပြီးခဲ့တဲ့ရာသီထက်အောင်မြင်တဲ့ရာသီတစ်ခုဖြစ်အောင်အဓိက target ထားနေတယ်လို့ဆိုပါတယ် Ronaldo ဟာဟိုတနေ့ကစားခဲ့တဲ့ CDA ပွဲမှာတော့တကူသွင်းခဲ့သလို Ronaldo ရဲ့အသင်းကဒီနေ့ရာသီမှာအဓိကပြိုင်ပွဲဖြစ်တဲ့ Inter Milan တို့ Napoli တို့ Lazio တို့ Roma တို့နဲ့အပြိုင် CDA ကိုလူရမယ့်အနေထားမှာသူတို့ကလပ်အသင်းကပြည်တွင်းဖလားဒေသမကဥရောပချန်ပီယံလိဖလားကိုပါအဓိကချန်ပီယံဖြစ်အောင်ကလပ်တင်ဘက်ကပြင်ဆင်နေသလို Ronaldo ကိုယ်တိုင်လည်း CDA မှာနောက်ထပ်စံချိန်သစ်တွေနောက်တစ်ခုက top goal scorer စုကိုအဓိကပြစ်မှတ်ထားတယ်လို့ဆိုပါတယ်ဒါတွေကစိတ်ဝင်စားစရာနောက်ဆုံးရအားကစားသတင်းတွေကိုတင်ဆက်ပေးတာပါခုလိုမျိုးစိတ်ဝင်စားစရာအားကစားသတင်းတွေကိုနားဆင်ကြတဲ့ကြည့်ရှုရှင်တော့ UK Match Day ရဲ့ Facebook နဲ့ YouTube Channel ကို follow လုပ်ထားကြပါလို့တောင်းဆိုရင်းနဲ့ဒီကနေ့အစီအစဉ်ကိုဒီမှာပဲအဆုံးသတ်ပါရစေအားလုံးကိုကျေးဇူးတင်ပါတယ်ဗျ